ဘာပတ်စင်းမှမရှိသေးတဲ့ကောင်လေးတွေပြီးဒီလေပါတယ်ပြန်လက်တွေပြန်ချွတ်လိုက်မယ်ဟုတ်တယ် ဘိုးကြီးဓာတ်ပုံရရအောင် ကြာရတာပြန်တော့15 18စက္ကန့်လောက်ဖြစ်နေ ရိုက်ရောင်းမမလည်းပုံရိုက်အောင်ပါဟမ်မမလည်းဟုတ်ပြီဒါလေးပါအကုန်လုံးတက်လိုက်တော့လေအိတ်စောတက်မယ် ချက်ပွဲခဏလေးကို အတန်းနေပါပါတယ်အကုန်လုံးတချင်းမထဲဘူး ဒီနေ့ကျစမ်းမှာကတော့ချက်ပွဲဟုတ်လိုက်ရလို့အုပ်ရရတယ် အောက်ကောတစ်ခါလိုက်တယ် ဒါရက်ဒီရက်ဒီမိုးလေးထဲပြောတာလေးလေး ခြေကြည့်ပါပါကော မင်္ဂလာပါ မဆိုင်နဲ့ အဲ့ဒီရုံမနဲ့မသိပါဘူးတို့ဒီကောင်ကတော့၄ရက်လောက်ကြိုးစားခဲ့ရတယ်ကောင်းလေးပဲပြင်ပါတယ်ဒီသားဘူးတဲ့ တလားအတွင်းမှာအင်ဂျင်ကိုင်းနေပါ လက်နဲ့ ဆရာကြီးတွေဖြစ်နေမှာအင်ဂျင်ကိုင်းနေ ဟုတ်ကဲ့ဒါတော့သိချတာဒီနေ့ဒီဘက်ကနဲ့ဒီပါလား ကျွမ်းကျင်အဆင့် ဒီပါလားလို့ဒီဘက်ကနဲ့ ဖြုတ်တာငါမဖြုတ်ဘူးမင်းတို့ဖြုတ်တယ် ဒီချုပ်တာဖြစ်ဝေးရပြုတ်တာမဒီဘက်ကကိုလက်သေးလေးပါ ဟုတ်တာအဲ့ဒါမဟုတ်ဘူး အဲ့ဒါဒီဘက် အဲ့ဒါလေးမဟုတ်ဘူးလေအဲ့ဒါမဟုတ်ဘူးလေဟုတ်တယ်မင်းကတော့မင်းအမှန်နေ ဩဒီဘက်ကမှာပဲဒီလိုရိုက်နေတယ်မလိုက်ရနဲ့ဟုတ်ဘူးဒီလိုကြောင့်ပဲဒီလိုတန်လေး ဒါဘာဘိန်းလဲမင်း ပြုတ်ကလေးပါပြုတ်ကလေးပါ အောင်ပါဒီကလေးပါခင်ဗျ ဆိုင်ရဲ့ဆရာကြီးတွေမှာ ဒါအဲ့လိုင်းမမတင်နဲ့တော့ကိုကြီးတို့တွေ brand တွေတတိယကိုကြီးဒီကြီးပေါ်နေတာ ဆရာကြီးဒီဘက်လဲပါအငယ်ဆုံးဆရာကြီး တို့လာပြီးတော့ ဒါကတော့ဆရာကြီး2ယောက်ပေါ့နော်